Paya, Miasong, Yerana, Taya, Miasong, Yerana, Tanga, Miasong, Yerana, Yerana, Domba, Ute Tayui, Dila Gong, Tamadi Gong, Pinya Gong, Tama Gong, Dopin P, Zono Mudo, Ananda, Jesu Roshin, Searo, Shintumia Gia, Shiko, Buzo, Pumio Man Leo, Garojaya on Kamia. Ogata, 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 Kayagam, Wazigam, Manogam, Tabadota, Kadendo, Abidugu, Yawazijin, Ajunga, Patama, Dutia, Tatia, Taji, Naji, Tongji, Miaong, Paya Yerana, Taya Yerana, Tanga Yerana, Yerana Mia Tumarugu, Ayu Ate, Ale Amia, Lasso Muye, Shiku Buzo, Pumio Manleo, Garoba I Shimpea. Ashi Jamma Sechanda Yi, Luya Sanda Biwa Sechang Kamu Mingala Psebasiya Lunga. Pia, Miasong, Yerena, Dia, Miasong, Yerena, Tanga, Miasong, Yerena, Yerena, Yatomato, ah. Shiodi, Mianu, Leso, Muye, Shiko, Buso, Pumio, Mani, Yogroja, Dota, Gisa, Garo, Apanama, Gudu, Sirena, Savia, Doja, Janika, Masavi, the Sijin, Jamajin, Kohavla, Biwa, Jin, Yamjinya, Jijin, Sashido. ကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနှင့်နိဗ္ဗာန်ရောက်ကြောင်းတရားဟောရေးအကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လျှင်စောစွာကိုးစီးကိုးငါမျက်မှောက်ပြုလည်နိုင်ကြပါစေ။ပြည့်စုံနေပြည့်ရပါလို့ဤအရှင်ဘုရား။အဟံဗန္တိတိတရိနာတာအထင်ကနမနာကတံ ဥပောတထသီလံဓမ္မယာစာမိအနုကဟံကတ္တဝါသီလံဒေထမေဘန္တိဒုတိယံပိအဟံဗန္တိတိတရိနာတာအထင်ကသမဏကတံဥပောတထသီလံဓမ္မယာစာမိအနုကဟံကတ္တဝါသီလံဒေထမေဘန္တိတတိယံပိ ဒီတရနာတာအထင်ကသမဏကတံဥပောတထသီလံဓမ္မယာစာမိအနုကဟံကတ္တဝါသီလံဒေထမေဘန္တိယမဝဒမိတံဝဒိထအာမဗန္တိပါရှင်ဖုရားမောတတပကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတပကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတပကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟုတ်တံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိ ဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိဒုတိယံပိသံဃံတရဏံဂိသာမိဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိ တတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိတတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိတရဏဂမနံပရိပုဏံအာမဗန္တိပါရှင်ဖုရား Banati Bata Vera Mani Tikabram Tamadiyami
Adina dana viramani pekabran tamadiyami. Abhyama sariya viramani pekabran tamadiyami. Mudavara viramani pekabran tamadiyami. Tura miraya misa pamara thana viramani pekabran tamadiyami. Vigala bhojana viramani pekabran tamadiyami. Nesa hita varita viduka tadana malagana vilepana karana mandana vibhudana thana viramani pekabran tamadiyami. Osa tayana matayana viramani pekabran tamadiyami. Tidharani na taha athinga tamannagetan upodatha tilan dhamman darugan katawa apamadi na tampadita. Ama bani yashin phaya. Adana don't need Natangaya Chosen and Nick, Gosa the Great Tondo, Yashisa Pinne Wagon Lavijon, yet Natang Sashikuni, Ogola Nasashi. And in any daddy, Buni Kaya, Buni Muni, Onchana Yaw. The mother I had the Rasinda Jounday. The Ma Wizia, the mother, my Jonah G. Dwin Saint Jemma Pillow at the E. Why drink a lot to my booze to the mother in Canada? Jesus and me, I'm Sajadi. We don't do my doodle as you do it. Pam, you been done yet? Daji, daughter, Sonia. Miss it too good, it. Miss it too good, sell one in it. Monomamia, e, Amanda, Tana, the mother, not shipping. Hoja ato Mati Mandui, Madia Sagamia. A buying goes at Lee, they are did the Nado. Yes, of ya, ye. So what they are already have. Lanjong option. Tinago, Chink and Biro. ကျေကျေကျေကိုအထောက်ကြရတယ်တိလာကိုအခြေခံပြီးတော့စိတ်တည်ငြိမ်မှုကိုရအောင်လုပ်ပြီးတဲ့အခါမှာအတိပညာနဲ့ရှုမြင်သုံးသပ်ကြတာဒုစရာရူပကာယနဲ့နာမကာယနှစ်ခုပေါင်းဆက်ပြီးတော့လှုပ်ရှားနေတာဖြစ်တယ်ရူပကာယနဲ့နာမကာယခွဲခြားနိုင်မယ်ဆိုလို့ရှိရင် လှုပ်ရှားနိုင်စွာမရှိတော့ရိုဘော့ဆိုတဲ့စက်ရုပ်ကလေးဟာဘက်တရီစွမ်းအားနဲ့လှုပ်ရှားနေတာဖြစ်တယ်လို့ပဲတရှိသတ္တဝါတွေမှာလည်းပဲရူပကာယနာမကာယနှစ်ခုပေါင်းဆက်ပြီးတော့လှုပ်ရှားနေတယ်ဆိုတဲ့သဘောကိုဆင်ញင်သုံးသပ်နိုင်အောင်အဘိဓမ္မာဆိုတဲ့မြတ်စွာဘုရားဟောကြားခဲ့တဲ့အတွင်အနှစ်သာရ ထူချရတဲ့တရားများကိုလေ့လာအထောက်ကြားရတာဖြစ်တယ်အဲ့ဒါလို့အာမထုတ်လို့ရှင်ခန္ဓာကိုယ်ကြီးတစ်ခုလုံးကိုကြည့်ပြီးတော့အလုံးဟာငါပဲငါဟာပဲဆိုတဲ့အစွဲလန်းနေတဲ့တဏ္ဏမာနဒိဋ္ဌိ ဒီတရားတွေအထင်အမြင်အယူဆတွေကိုကျော်လွှားသွားနိုင်ခြင်းမရှိဘူး။အစစ်အမှန်ကိုအခြေခံပြီးတော့ဖြစ်ပေါ်နေတဲ့အယောင်ဆောင်တွေကိုဖယ်ရှားနိုင်မှသာလေ။အမှန်တရားဆိုတာသိရှိမှဖြစ်တယ်။လောကဒုရဲ့တဘာဝတွေဟာကြည့်လိုက်မယ်ဆိုလို့ရှိရင် ရူပကာယအနေနဲ့ပုံသဏ္ဍာန်ပေါ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တွေ့ရခန္ဓာကိုယ်မှာပျော့ပျော့မှားမှား
အသားဆိုင်နေရှိနေတာဆိုတာသိကြတယ်အယိုးလိုမာကြောတဲ့အရာရှိတယ်လို့ပြောတယ်အသားဆိုင်နေအသင်နှလုံးဆိုတာတွေကစအတုံးခဲဖြစ်နေတာတွေအဲ့ဒါတွေကိုပထဝီလို့ခေါ်တာပဲဖြစ်တယ်အဲ့ဒါလို့အတုံးခဲဖြစ်နေအောင်အာဘောရဲ့စုစည်းမှုကြောင့်အာဘောနဲ့ပထဝီတွဲဆက်လိုက်တာနဲ့တပြိုင်နက် ပုံစံအမျိုးမျိုးတွေဖြစ်ပေါ်လာပြီးထို့ဖြစ်ပေါ်လာတဲ်ပုံသဏ္ဍာန်တွေဟာခိုင်မာတဲ့အတိုင်းအတာတစ်ခုရောက်အောင်တည်စောရဲ့အပူပေးမှုနဲ့ဝါရောရဲ့တွန်းကန်ပေးထားမှုကြောင့်ပုံသဏ္ဍာန်ကြီးတွေဖြစ်ပေါ်ပြီးတော့နေတယ်ခွန်ကြီးတို့မြင်နေရတဲ့ပန်းပွင့်ကလေးတွေပန်းပင်ကလေးတွေဟာလည်းပဲဒီပုံစံနဲ့ပဲသို့တော့ပုံစံတွေအမျိုးမျိုးပေါ်နေတဲ့အခါမှာ ပုံစံတွေကိုကြည့်ပြီးလူတွေကဒါကသစ်ပင်ပဲဒါကပန်းပင်ပဲဒါကအပွင့်ပဲဒါကအရွယ်ဖဲနဲ့အမျိုးမျိုးတွေးထင်ပြီးတော့အမည်နာမတွေတက်ပြီးတော့ခေါ်နေကြတာဒါဖြစ်တယ်အတွင်းနှစ်သာရပိုင်းကိုမရောက်နိုင်ကြဘူးအပြီးတော့တရားကိုလေးလာလိုက်တဲ့အခါကျတော့ပန်းပွင့်ဆိုတာသိပင်နဲ့နော် အတုံးခဲဒီပုံမှန်တရံပေါ်နေတာဟာပထဝီထို့လို့ပုံမှန်တရံပေါ်အောင်အဘောရဲ့စုစည်းမှုတေဇောရဲ့ဒီမာကျောတောင်းတင်းလောင်လုပ်ပေးမှုဝါရောရဲ့တွန့်ကပေးထားမှုဆိုတဲ့ဒီသဘောဝတရားတွေကိုစဉ်းစားပြီးတော့ကြည့်လိုက်မယ်ဆိုရင်နေရာတိုင်းမှာဒီသဘောဝတရားတွေကိုသိရှိနေတယ်လူရဲ့ခန္ဓာကိုယ်ကိုကြည့်လိုက်ရင်လေဓာတ်ကြီးလေးပါလို့ဆိုတဲ့ ပထဝီအဘောတည်ဆုံးဝါရောဆိုတဲ့ဒီအရာတွေဟာအမကန်အနေအချင်းတည်ရှိနေပြီဒီပုံမှာဆင်ကဲပြီးတော့သိနိုင်တဲ့အရာအခုလိုပုံမှန်သဏ္ဍာန်ဖြစ်ပြီးတော့ဖော်ဆောင်ထားတဲ့ဓာတ်ကြီးလေးပါးမှာမျက်စိနဲ့မြင်လို့ရတဲ့ဟာတွေ့ရမှာဖြစ်တယ်အဲ့ဒါကိုအစင်းလို့ခေါ်တာပဲဝဏယုတ်ဆိုမျက်စိနဲ့မြင်လို့ရသွားပြီမျက်စိနဲ့မြင်လို့ရတယ်လို့ပဲ ဒီနှာခေါင်းနဲ့နန်းရှူလို့ရတဲ့အနံ့ဆိုတာလေနေရာတခါမှာရှိတယ်ရုပ်ထုတိုင်းမှာရှိတယ်လျှာနဲ့လျဲကြည့်လို့သိရမယ့်အရာသာဆိုတာလေဒီတက်ကြီးလေးပါးပေါ်မှာရှိနေတယ်ဒီအတုံးခဲကြီးတွေပေါ်မှာရှိတခါအဲ့ဒီရုပ်ထုမှန်သမျှဟာသူတို့ကိုသူတို့ဖြစ်ပေါ်လာတဲ့အခါမှာ ထပ်ဆင့်ပြီးတော့အကျိုးတရားတစ်ခုကိုထုတ်လုပ်နိုင်တဲ့စွမ်းရည်တတ္တိရှိတဲ့ဩဇာဆိုနျူထရီမန့်လို့ခေါ်စားသည့်ဖြစ်စေမစားသည့်ဖြစ်စေအစိတ်ဟာနော်အစိတ်ဟာလူကိုဒုက္ခရောက်နိုင်တဲ့တတ္တိရှိတယ်ထို့တူပဲသိရတိုင်းသိရတိုင်းပုံသဏ်ရုပ်ထုတိုင်းရုပ်ထုတိုင်းအစာတိုင်းအစာတိုင်းဟာတုံ့ပြန်ဖြစ်ပေါ်စေတတ်တဲ့ သွားအားရရှိတယ်အဲ့ဒါကိုဩဇာလို့ခေါ်တယ်သူပေါ်လာလို့ရှိရင်နောက်တစ်ခုဆက်ထုတ်တယ်နောက်တစ်ခုကိုဆက်ပြီးတော့ဖြစ်စေတယ်အဲ့တော့အခြေခံကြည့်လိုက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့နေတွေမြင်နေရတဲ့ပန်းပွင့်ကလေးဒီပင်တွေဒီရှိခုရှာလို့တွေ့နေတယ်အမကန်ပုံဖော်ထားတာက၄ခု လျှာနဲ့လျှဲကြည့်လို့သိနိုင်တဲ့အရာသာရှိတယ်သူရဲ့တုံ့ပြန်ပြီးတော့အကျိုးကိုသက်ရောက်စေနိုင်တဲ့ဩဇာဓာတ်ရှိတယ်လို့အဲ့ဒါအဲ့ဒီယောဂထုတွေဟာသက်ရှိမှလည်းပဲရှိတယ်သက်မဲ့မှလည်းပဲရှိတယ်လို့ဒါတွေကိုစာပေကျမ်းကမှာအဝိနေဘောခယုတ်တစ်ခုစီတစ်ခုစီခွဲထားလို့မရဘူးအလုံးဟာပေါင်းထားတယ်ယုတ်လို့ဆိုလိုက်တာနဲ့တပြိုင်နက်ဒီရှိခုဟာ ခွဲစိတ်လို့မရလို့အင်ဒီဗစ်စီဘောအဝိနေဘောကဆိုတာခွဲခြားလို့မရဘူးခွဲလိုက်ရင်ဘာဖြစ်လဲအရည်ချင်းတွေပြတ်သွားတယ်အရည်ချင်းမပြတ်အောင်ခွဲလို့မရဘူးဥပမာလူတိုင်းသိနေတဲ့ဥပမာလေးတစ်ခုပြောရမယ်ဆိုရင်ရေဆိုတဲ့အထဲမှာအောက်ဆီဂျင်နဲ့ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဒီသုံးခုပေါင်းစပ်ထားတာခွဲလိုက်မယ်ဆိုရင်အဲ့ဒီဟာတွေပြတ်သွားတယ် ဒီအဲ့ဒီသဘောပဲဒီလူတွေရဲ့
တရဝတိဟောကြီးတို့တရွေပြောရမယ်တတ်မဲ့ရုပ်ဝတ္ထုတွေဖြစ်စေတသရှိရုပ်ထုပဲဖြစ်စေအဲ့ဒီရှိခုဟာခွဲခြားထားလို့မရနိုင်တဲ့ရှိခုလို့ပထဝီအာဝေါ်တေဇောဝါယောဝဏကန္တရတ္တဩဇာဟောဒီရှိခုဟာဒီရှိခုဟာကန္တရားကြောင့်လည်းဖြစ်တယ်တသရှိတရဝတိတဏ္ဍမှာဖြစ်တဲ့ဟာကြတော့ကံကြောင့်လည်းဖြစ်တယ် ဥဒုကြောင့်လည်းဖြစ်တယ်ကံကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ဥဒုကြောင့်လည်းဖြစ်တယ်အာဟာရကြောင့်အကြောင်းလေးမျိုးကံစိတ်ဥဒုအာဟာရကြောင့်ဖြစ်ပေါ်လာနိုင်တယ်အဲ့ဒီမဲ့တသရှိတရဝါတွေတော့ကံကြောင့်ဖြစ်တာကိုအခြေခံထားပြီးတော့စိတ်ကြောင့်ဖြစ်တာတို့ဥဒုကြောင့်ဖြစ်တာတို့အာဟာရကြောင့်ဖြစ်တာတွေကပံ့ပိုးပြီးဝန်းရံထားတယ်နော်အကုန်လုံးပံ့ပိုးနေကြတာလား ပထမအခြေခံကတော့ကံကြောင့်ဖြစ်လာတာတသရှိတရဝါမှာဆိုရင်ကံကြောင့်ဖြစ်လာတာကံကြောင့်ဖြစ်တာကိုရောဥရကြောင့်ဖြစ်တာတွေအာရကြောင့်ဖြစ်တာတွေစိတ်ကြောင့်ဖြစ်တာတွေနဲ့ပံ့ပိုးပြီးတော့ထားလိုက်တာဒီရှိခုအဲ့တော့ဒါကတသရှိတမဲ့နှစ်ခုစလုံးနဲ့ဆိုင်တယ်သို့တော့တသရှိတရဝါတွေဆိုင်တာကြတော့နောက်ထပ်ရုပ်တစ်ခုထပ်တင်လိုက်တယ်ဒါကိုစီဝိတယုတ်လို့ခေါ်တယ်စီဝိတင်တယ်အဲ့တော့ပေါင်းလ
lo mo no nai ai ko ku ha tat shi tarawa lo pyo ya naw de a ya phit pho twet siwita so de protection ni ta khu pa la ai ra nei pa la de kha ja lo ka nyaw phit de kha ma ai ko ku ne be che khan lai de ai ko ku ha le be khwe cha saip phya bi ta khu si phe lo ma ya hu a lo ha twae nei da be phit de no twae nei lo ko ku phit da Eric Kogua, Kanya Pitajaro, Anezon Kogu Nepuet Udu Jamjeda, Ara Jamjeda, Say Jamjedajaro, Siku Vesit. Eradego, the war about Popo, no, be not then as a letter. The Ato Vesuin, like Kokanagure, or Dribu, applying methane, Sachi. A little drill like the Kajaro, Kanya Pitan, Leo Biochia, Kanya Pita, ha. She could be, she would answer it at the good tapo light. Go goop, she thought. Eddie go goonet, a cheek can't have it all. A mule dare, so she, bomba wajo, so that. Had a good tapo lare. A mule the meat is so in, etiba wajo. Da female net me who. A cheek and so scoop your. She'll tell ma, she'll eat the bar whatever bala. So, yeah, the world, the Colombian Nambiro needed. Eti Bawa, Boma Walu, Kojare, the Eti Bawa, sir, do English of Janeka femininity, Boma Wajaro, femininity, masculinity, Arilu, Nakushi, Mutabshipo, Mutamipshipo, Popshipo, Mapshipo, so the Chica, so steep. Cookies are going to be a genuine hormone, be a genuine body. Baba, can you help you? Rally. No. You're the VPM hormone, you're the VPM hormone. Now maybe Lue Nine, no? Sheila. Sheila the Dredjon. Every year you the boy chong. Can I go yet? Tea Samuria, Quebia Chanago. The Rawajin to the Ole, Lujin to the Ole. Can I go yet? Quebia Chanamu, ah, Eddie. Eddie Bawa, so. Palare, Boguri Jaro, Adanga Nene Dire, no? Adanga Kanago, Tisabo, Quebia Chana Dore. Let Chiran, let Dan Chiran eat the way, so I'm Yupilat. Boma wasure, Chigan soup, palare, Kajaro. Let Dan Chiran eat a gilare, Adania let gilare, Tiluham Yubo, no? Bombandra and Yemitu, Saint Sitajan, let two chamu, Quebia Chana. เออตัชชิตระวาริมาที่ 6 ခုပြင်ชีวิตတ်ထဲတော့ကိုးပုံမှာကိုးပလပ်ဒီလိုနိုင်ပလပ်နဲ့သွားမှာသူအဲ့ဒီကိုးပုံမှာအဲ့ဒီဘာဝါယုတ်ထတ်တယ်အဲ့ဒီကိုးပုံမှာပုံမှာဝါယုတ်ထတ်တယ်တစ်ခုဖွဲ့စည်းလိုက်ရင်10ခုဖြစ်သွားတယ်ဆိုအဲ့ဒီဘာဝါယုတ်ဆိုတာလဲသူ့ကြည့်မနေဘူးခုကိုးခုနဲ့ပေါင်းနေတယ်
alabono sekusu. Pomo wayosale sekusu, tutukure nedumiao. Umame bamboo solution, sheku sutar. Yosheku su needes or out of about. But we are what is on wayo, wanagana rada, osalu salubia, and sheku su need. Tashi derwari jaro gogu suit habido, eri gogu bima. Mio the beepsipo, itibawa. Mio the beepsipo, bomawa, tabatapola. No. Eradiku bono segu supsitari. Daha, tashi derwa, and in a pshila javi. Pshila rekama. Pari pula de le luci mesurushi. Di say no lo yet, say yet. Say deep shipola re, nea, the coup, hurry up, sorry, pola. Say shit, nea, hurry up, so I didn't alone, I give your mobu. Can I go to Guloma? Oh, no, then alone, ya, said to any yari, alo. Oh, no, look your yon, alone, look your yon, say shit, any yari, alo, so. Allo rosary, hurry out to go. Mula jangama, location, so it. Tia Tana Umabiago, Yasavia Kurengo, Jan Ruban, Nedaya, Menor Dadusa, Menor Winyana Dadusa, Jan Ruban, a genuolo, a hogger, yes. What to Kanana Kana out of Dalos of Viro, what to Lube Hogger, upset the ball, no? Erajamu Penalu, Yolu Yahu, Sapita, call my mapsit desu, call my ma. Nalona mapsit desu, Nalona ma. Dodo, Hreasura, Seku Piora. Now, by a beer marriage, Jaro, Nalona rema seed, tweed, ma seed, yoso. Nalona rega seed, tweed, halebe. Can I go that same way at the alone dig naked, Sibinia, teenager? Can I go to Kulun le bat nidale? Nalona rea duale, oh no, yawara belly. Aloha canagure le bat. Oh no, they do me of who's a babsel, pseta, toka yon bane. No? Oh no, they do me alo, mule doara rupa. ဒီလိုဟာမျိုးတွေလည်းရှိတာဆိုတော့အဲ့တော့တွေးလက်ပတ်မှုတွေးလို့ပြောလိုက်လို့ရှင်ねခန္ဓာကိုယ်အကုန်လုံးနှံ့နေတာပဲသို့သောလောကမှာသင်္ချာရာကိုပြောမယ်ဆိုရင်လူတွေဟာကြောက်စရာအာယုန်နဲ့တွေးလိုက်လို့ရှင်ဒိင်းငယ်နဲ့ယင်ပတ်ကြီးအရင်ခုံလာတယ်စဉ်းစားစရာရှိရင်တော့ခေါင်းကုတ်တယ်အဲ့တော့ဆက်သက်မှုတော့ရှိတယ်လို့ပြောလို့ရတယ်ပေါ့နော်ဒီအုံနောက်ကမဆုံးဖြတ်ရသေးဘူးသူက ကျောက်တဲ့ကျောက်ဆရာတွေးလိုက်တာနဲ့တပြိုင်နက်ရေမကဘာလို့ခေါင်းအောင်တော့မနေအုံနောက်ကမလိုက်သေးဘူးလေအုံနောက်ကဒါမလိုက်သေးခင်ပဲသူကဆုံးဖြတ်လိုက်တယ်လို့ဖြစ်သွားတယ်အဲ့တော့ဒီနှစ်ခုဟာဆက်သွဲနေတယ်လို့ပြောလို့ရတယ်ပေါ့ကဲခုနကဟာတယ်မှာကြည်လိုက်ကိုကုနဲ့ဘာဝတစ်ခုထက်မြို့သားမြို့သမီးအဲ့ဒီထိအောင်ခွဲခြားပြီးတော့မခွဲခြားသေးဘူးဆိုရင်ကိုကုနဲ့ဟရိယ โกกุเนี่ยหริยะดาแล้วใส่กุสุเลยนอกแต่คาที่ปုံซันเนี่ยตั้วไล่ตาเนาะสีวิตะเยสีวิตะเนี่ยโกกุโกกุปုံมาหริยะแท้มั้ยโกกุปုံมาไอ้ที่บาวะแท้มั้ยเกฐิโกกุปုံมาปုံมาวะแท้มั้ยอ๋อที่ปုံซันที่รู้เวลาปี้ได้คาจ้ะรอดาตระวะปี้เพียงล่ะพี่รอ ที่ตระวะฮะเปลี่ยนไปอายุนี้เนี่ยเสร็จตัวปุ๊บสว่าจ้ะรอบาลารงซอสักขุปตาราสว่าญัสสีปองละดาแลไนบอมมาคนน่ะ6ขุบอมมาปูละได้อย่าตะคูเวตุเนี่ยมาตุญัสสีเดิมมาสรุษิญ6ขุโฉคันพี่รอสักขุปตาราตะคูปองละเสกุผิดเลยกัมเพพันธีเนี่ยสักขุปตาราตะคูเด้พันธีดาหมอบุ6ขุเนี่ยปองเสกุพันธ์ เนาะเสกุอสุผิดเนาะเสกุอสุทุฏฐุเวนาเนี่ยอตัญจาโพยาด้วยดิโกกุเนี่ยตอดปตาราอนัญญาโพด้วยโกกุเนี่ยขานปตาราอยาตาตีโพด้วยโกกุเนี่ยสีวะปตาราเอริหลุตั๋วนะแล้วแต่คาอธิด้วยกูตีโพยาโกกุเนี่ยกายปตาราเนาะเสร็จตัวยีเองกายัตติหาผิดพอพี่รอลา ตระวะมาไอ้อะไรปาล่ะเออมาปาได้ตระวะนี่มาเลยยมยันขาผิดละตัดเปาะเนาะยังมายมันขาผิดละเออนี่ลูกป้องไล่ได้คามาสักขุโตตะกานาสีวากายะลูก
ဒါသရဝတခုအနေနဲ့ဖြစ်ပေါ်လာခဲ့ပြီအဲ့လိုဖြစ်ပေါ်လာပြီးတဲ့အခါမှာလူတွေရဲ့တဏ္ဍာမှာရံပါရံခါမှာဖြစ်တဲ့အရာရှိတယ်ဒီထဲမှာအမြဲတမ်းပါမနေပဲနဲ့ရံပါရံခါအလုံးကိုခြုံပြီးတော့ဖြစ်တဲ့အရာပါတော့ဆိုတတ္တဆိုတာစိတ်ကြောင့်အတန်ကပေါ်ခြင်းပေါ်လာတယ်ဥဒုကြောင့်အတန်ကပေါ်လာတယ်လူရဲ့ခန္ဓာကိုယ်ထဲမှာလည်းဖိုက်ထဲမှာတစ်ခါတလေ group blue နဲ့မြည်လာတာဒါကိုကိုကမြည်ခိုင်းတာမဟုတ်ဖ ೇನೆ အမျိုးသမီးတွေပါရုပ်ပေါင်း16နှစ်အမျိုးသမီးတွေပါရုပ်ပေါင်း16နှစ်ဆိုတာတက်ရှိတယ်တော့ရဲ့ရူပကာယဖြစ်လာတယ်အဲ့ဒီရူပကာယပေါ်မှာနာမကာယဆိုတာတခါမိပြီးတော့ရူပကာယနဲ့ဆက်တွေ့ပြီးတော့နာမကာယဖြစ်လာတာဖြစ်လာပုံလေးကိုကြည့်မယ်ဆိုလို့ရှင်ကြည့်လေအပြင်ဘက်ကရှိတဲ့အဆင်းအာယုန်လေးတခုကမျက်လုံးထဲမှာလာပေါ်လိုက်တယ်ပေါ်လိုက်ခြင်းဟာ တိုက်ခိုက်လိုက်ခြင်းပဲဖြစ်တဲ့သူကเนาะလက်ဝမ်းတစ်ခုတိုက်လိုက်တဲ့အခါမှာအတန်ထွက်တယ်အဆင်းကမျက်လုံးကိုတိုက်တာတမန်အပြင်တော့ဘာသာမှမကြားလိုက်ဘူးလို့ထင်ကောင်းထင်လေပဲသို့တော့ထတ်သဘောရဲ့တိုက်ခိုက်မှုကဖြစ်တယ်ပြင်းထန်မှုရှိတယ်ပေါ့เนาะလျှက်စီးလိုပဲအဖို့နဲ့မှနဲ့တိုက်တဲ့သဘောမျိုးပြင်မအဆင်းအာယုန်လေးကမျက်စီထဲမှာပေါ်လိုက်တဲ့အခါမှာ သူရဲ့တဏ္ဍာမှာနာမကာယမှာမွေးရပါလို့ပြောရမယ်အခြေခံစိတ်အစဉ်ရှိတယ်အဲ့ဒါကိုဘဝင်စိတ်လို့မှတ်တာအဲ့ဒါဟာကန္တရာကနေပြီးတော့ကန္တရာရဲ့အရှိန်နဲ့သူကသွားနေတာကြီးများလို့ပဲမြေရန်စီးဆင်းနေတဲ့အရာတစ်ခုဖြစ်တယ်အဲ့ဒါပြတ်သွားရင်လည်းသိပြီပေါ့ဒါမှမဟုတ်သူကဘဝင်က သက်ရှင်ရဲ့အကြောင်းဘဝကိုဆက်သွယ်ပေးနေတဲ့အကြောင်းတရားလို့သူတို့ဆွလို့တယ်ပေါ့နာမကာယကိုစခုကရူပကာယကခုနဆက်ခုနှစ်ခုနဲ့ဖွဲ့ထားပြီနာမကာယကိုဖွဲ့တဲ့အခါမှာမွေးလာတဲ့အချိန်ကကံကြောင့်ပေါ်လာတဲ့သရေစိတ်ရှိတယ်အဲ့ဒီသရေစိတ်ကသူ့လုပ်ငန်းပြီးသွားတာနဲ့သူ့ကိုဘဝင်စိတ်လို့ခေါ်တယ်ဘဝဆက်သွယ်နေဖို့ရတယ်နော်ဘဝင်စိတ်လို့ခေါ်တယ် အဲ့ဒီဘဝင်စိတ်ဟာဒီဆိုင်ရာအကြောင်းတရားတွေနဲ့သူကအရှိန်နဲ့သွားနေတာ။ဘာနဲ့ဥပမာဒူတော့ဆိုရင်ဒုံမြန်ကြီးကိုပြစ်လွတ်လိုက်ပြီးတော့ကောင်းကင်ကဒီဟိုရင်းထဲမှာလေပတ်သွားနေတယ်လို့လမ်းကြောင်းနဲ့ရောက်သွားတဲ့အခါမှာအရှိန်နဲ့လဲနေတယ်လို့ပဲသူကအခုကလည်းကန္တရာကနေပြစ်တင်လိုက်တဲ့ဘဝင်စိတ်ဟာတသက်တာကာလမှာသူက သူလမ်းကြောင်းပေါ်မှာရောက်ပြီးတော့လေပတ်နေတဲ့သဘောသူကမြဲနေတာတော့မဟုတ်ဘူးအချိန်ပိုင်းလေးတွေနဲ့ပြည့်စည်ပြီးတော့သူကလေပတ်နေတာเนาะအဲ့လိုလေပတ်နေတဲ့ဘဝင်စိတ်နဲ့ခုနကမျက်စိကမြင်လိုက်တဲ့အဆင်းရူပါယုံနဲ့စကုပ္ပတာဆုံလိုက်တာနဲ့တပြိုင်နက်အဲ့ဒီဘဝင်စိတ်ကိုသွားပြီးတော့ရိုက်ခတ်သွားတာရိုက်ခတ်လိုက်တဲ့အခါကျတော့ပရမဇုံဘုန်းကြီးတို့တွေရဲ့တဏ္ဍာမှာစပြီးတော့ဘဝင
song like that, yellow go, point be like it. Yellow say the guy go, point be like it, bizarre always answer it. D say ha, can you upset him, hope who? Yes, see, sin a group, a sin ayone, sakubadara, dice I mooch on the car, point to a toilet at the ball. D say got all out at the ball. Do ha, can you upset him, hope who? No. But when you say any point at all, do Kriya say look at core. Eri daga point to all I done at the end. Now got me and this say so day. Can you, can I be like that? Joe Weaver say the coupola. At all, dog away now jar a thin lame, a pisadara with sansa. Nado araga, take high ladder, are you never the lavi to go up when be like day, Nalone dinner, be de cajaro, mine, chare, no, anayare. Yada dire, canagone, titu muri, dealer. Eddie Ioni Boller. A danga dilution, chare, a nanga dilution, a nayare.
အရသာတိုက်တယ်ဆိုရင်နော်အရသာကိုသိတယ်အထီးတွေးကတိုက်တယ်ဆိုအဲ့ဒီစိတ်တွေပေါ်လာတာအဲ့ဒီစိတ်တွေကြတော့ကံရဲ့အကျိုးတရားအနေနဲ့ပေါ်တာကံရဲ့စွမ်းအားမူလကသူတို့ကကံကနေဖြန့်နေပေးတယ်အကယ်၍ကံကသာသူတို့ကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းမပါဘူးဆိုရင်ဘလောက်တိုက်တိုက်မပေါ်ဘူးသူတို့ပေါ်လာတာကံရဲ့စွမ်းအားလည်းပါတယ်လက်ရှိကတော့ဒီအဆင်းနဲ့မျက်စိနဲ့အတန်နဲ့နားနဲ့ဒီလိုတိုက်ခတ်မှုကြောင့်သူတို့ကပေါ်လာကြတယ်အဲ့တော့ဘုန်းကြီးတို့ရဲ့နေစဉ်ဘဝမှာဒီပဝင်စိတ်ဆိုတာရှိတယ်ပြီးတဲ့အခါပစ္စတရဝိဇန်စိတ်ဆိုတာဖြစ်လာတယ်ပြီးတဲ့အခါမှာသက္ခုဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်စီဝဝိညာဉ်ကာဝိညာဉ်ဆိုမြင်သည်ကြားသည်လျှက်သည်ထိသည်ဆိုတဲ့စိတ်တွေဖြစ်လာတယ်ပြီးတဲ့အခါကျတော့အဲ့ဒီအာယုံကိုဆက်လက်လက်ခံထားလိုက်တဲ့တမတိဆိုင်စိတ်ဆိုတာဖြစ်တယ်စူးစမ်းတဲ့တဏှိရဏစိတ်ဆိုတာဒါကတော့ automatic ဖြစ်သွားတာနော်process တစ်ခုအနေနဲ့ဖြစ်သွားတယ်။အဲ့ဒီဟာတွေကအကျိုးစိတ်တွေပဲ။သက္ကုဝိညာဉ်ကလည်းအကျိုးစိတ်၊တမ္ပတိဆိုင်ကလည်းအကျိုးစိတ်၊တန္တိရဏကလည်းအကျိုးစိတ်ပဲ။အဲ့ဒီလိုဖြစ်သွားပြီးတဲ့နောက်မှာဘယ်သူထပ်လာတော့ဆိုလို့ရှိရင်အရှင်အဟုန်ရှိတဲ့ဇောစိတ်ဖြစ်ဖို့ရအတွက်ဝုံထောဆိုတဲ့ပနောဒါရဝိသံကရိယာစိတ်တစ်ခုပေါ်လာပြန်တယ်။ဘယ်သူကြောင့်ပေါ်လာတာတော့ဆိုရှေ့စိတ်တည်းရဲ့စွမ်းအားနဲ့သူကပေါ်လာတာ။ပေါ်လာတယ်အဲ့လိုပေါ်လာပြီးတဲ့နောက်မှာဘာတွေလာတော့ဆိုရင်အကုသိုလ်စိတ်12ခုလာမယ်။ကောင်းတဲ့ဟာဆိုလို့ရှိရင်မဟာကုသိုလ်စိတ်10ခုလာတယ်။ဘုန်းကြီးတို့တွေမှာအဲ့ဒီဇောဆိုတဲ့အထက်မှာအကုသိုလ်စိတ်12ခုရေပွန်ရာအပြင်ပြောကြည့်မယ်ဆိုရင်အကုသိုလ်စိတ်12ခုမဟာကုသိုလ်စိတ်10ခုအဲ့ဒါတွေဝင်လာတာ။အဲ့တော့အာယုန်လေးကနှစ်သက်စရာအာယုန်လေးဆိုရင်လောဘစိတ်မုန်းစရာအာယုံဆိုရင်ဒေါသမှုစိတ်တွေးဝေးနေတဲ့စဉ်းစားလို့မရတဲ့နှောက်ရက်မျိုးဆိုလို့ရှိရင်မောဟမှုစိတ်တရားတို့ပီတိတို့ဖြစ်ဖို့ရအတွက်ဒီအပြစ်ကင်းတဲ့စိတ်ဇောစိတ်တွေပေါ်ဖို့ဆိုတဲ့အခါကျတော့တတ္တဆတဲ့အကြောင်းတရားတွေအကြောင်းဖြစ်ပေါ်လာတာကျတော့ကုသိုလ်စိတ်အဲ့တော့ဇောဆိုတဲ့နေရာမှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အလိုဘဖြစ်လိုက်အဒေါသဖြစ်လိုက်အမောဟဖြစ်လိုက်အကောင်းဖြစ်အဆိုးဖြစ်ဒီလိုဖြစ်တာဖြစ်ပြီးတဲ့အခါမှာအဲ့ဒီဇောရဲ့အရှိန်နဲ့ကပ်ပါသွားတယ်ဘဝင်စိတ်ဆိုတာတရားယုံလို့ခေါ်လိုက်တာနာမည်တရားယုံလို့ခေါ်လိုက်အဲ့တော့ဒါကဒီနာမခាយလို့ဆိုတဲ့ယုတ်နံအစဉ်ကြီးနှစ်ခုနေ့စဉ်ဘဝမှာအဲ့ဒီပုံစံနဲ့သွားနေမှာနော်အဲ့တော့ရူပဝဆရာစိတ်အရူပဝဆရာစိတ်လောကုတ္တရာစိတ်တွေဆိုတာကိုယ်နဲ့မဆိုင်ဘူးလို့သာမှတ်ထားလိုက်အောင်ခုချင်းတရားမထုတ်ရင်ကိုယ်နဲ့မဆိုင်ဘူးကိုယ်တဏ္ဍာမှာဖြစ်နေတာအဲ့ဒီကာမဝဆရာစိတ်ထဲက45ပါးပဲဖြစ်နေတယ်ရုပ်ထဲကလည်းပဲရုပ်အစစ်ဆိုလို့ရှိရင်18ခုပဲဖြစ်နေတယ်အမျိုးသားက18ခုအမျိုးသမီးက18ခု18ခုဆိုတာအများဆုံးကိုပြောတာရောနိုင်သေးတယ်နော်ရောနိုင်သေးတယ်မျက်လုံးကန်းသွားရင်ယော့သွားအောင်မယ်နားကန်းရင်လည်းယော့သွားအောင်မယ်မွေးကလေးမပိုင်ရင်လည်းယော့နေအောင်မယ်အဲ့လိုဟာရှိနိုင်သေးတယ်ပေါ့နော်သို့တော့ပြည်ပြည်စုံစုံဖြစ်လာပြီဆိုရင်ယောက18ခုရူပကာယနာမ်ကအခုပြောခဲ့တဲ့သဘာဝတရားတွေပစ္စရဝိဇံစက်တွေးပြစာဝိညာဉ်20သမဋိဆိုင်တန္တိရဏဝုထောသောတရားယောဆိုတဲ့စိတ်တွေဖြစ်လာအဲ့ဒီပုံစံနဲ့ရူပကာယနာမကာယနှစ်ခုပေါင်းဆက်ပြီးတော့ဘုန်းကြီးတို့ဘုရားအရှင်သန်နေတာ80တရားအထုတ်လို့ဇန်ရပြီဆိုရင်တော့ရူပဝဆရာစိတ်ဖြစ်မယ်အရူပဇန်ရရင်အရူပဝဆရာစိတ်ဖြစ်မယ်ဝိပဿနာတရားကျင့်ကြံကြုတ်ကိုအထုတ်ဒါဖြင့်ဇန်တရားကိုဘယ်သူနဲ့အထုတ်တုံဆိုရင်မဟာကုသိုလ်စိတ်10ခုနဲ့အထုတ်နော်မဟာကုသိုလ်စိတ်10ခုနဲ့ဝိပဿနာတရားကိုဘာနဲ့အထုတ်တုံမဟာကုသိုလ်စိတ်ဒါနကောင်းမှုလုပ်တာဘာနဲ့လုပ်လဲမဟာကုသိုလ်စိတ်နဲ့ပဲလုပ်တိလဆောက်တည်တာမဟာကုသိုလ်စိတ်နဲ့လုပ်တယ်။နော်။မကောင်းတာတွေကြတော့တစ်ဖက်သားကိုမနာလိုစိတ်ဖြစ်တဲ့ဒေါသမှုစိတ်။ကိုဟာကိုဒီကိုသားချီးပွားခြင်းနဲ့သူများကိုမချီးပွားစေခြင်းမှုဆိုတဲ့မစ္စရိယစိတ်ဖြစ်ရင်ဒေါသမှုစိတ်နဲ့ဖြစ်။အမားတစ်ခုအတွက်နောင်တရနေတယ်ပူပန်နေတယ်ဆိုရင်ဒေါသမှုစိတ်နဲ့ပဲဖြစ်တယ်။လိုချင်တဲ့တမက်တဲ့တွေ့တာတဲ့မမောတဲ့လောဘမှုစိတ်နဲ့ဖြစ်တယ်။တ
တန်တရားတွေဖြစ်နေတယ်တရားဓမ္မနဲ့ပတ်သက်ပြီးဝိသေကိစ္စတံပြမောမှုဖြစ်တယ်စိတ်တွေတိစုစည်းလို့မရဘူးလွင့်ပြန်နေတယ်ဥဒိစ္စအာဟုသူနဲ့ဖြစ်တယ်လို့ဒါနေစဉ်ဘဝမှာအဲ့ဒီပုံစံနဲ့သွားတာအဲ့တော့မြတ်စွာဘုရားရဲ့သာသနာတော်မှာဘုန်းကြီးတို့တွေအကျမ်းမြတ်အဖြစ်ဒါသေုပ်ဖို့ပြတာနော်ရူပကာယနဲ့နမကာယ ရှင်နဲ့နှလုံးထဲမှာဘာတွေကထပ်တလဲလဲဖြစ်နေတုံးဆိုလောဘတွေဒေါသတွေမောဟတွေကဒါထပ်တလဲဖြစ်ပြီဖန်တရားတေးနေအောင်ဒါတွေကဖြစ်နေကြတယ်သူတို့ကအကျိုးပေးပြီဆိုရင်မကောင်းတဲ့အကျိုးတွေကြီးပဲပေးမှာအဲ့တော့လူခန္ဓာကိုယ်မှာစဉ်းစားကြည့်လိုက်မယ်ဆိုရင်ယောဂပိုးတွေအများကြီးလို့စိတ်ထဲမှာလည်းပဲအကုသိုလ်ဆိုတဲ့ယောဂပိုးတွေကအများကြီးဖြစ်နေအဲ့ဒီယောဂပိုးတွေကိုဘာနဲ့တန့်စင်ပြရမှာ
အဲ့တော့မြေရှုမိုးပြန်အဘိညာနေဖြန့်စင်လို့ရတော့တာတခုဒါကိုအေဒီဝိဒအဘိညာတို့ခေါ်တယ်တခါသူ့ရဲ့အတိတ်ဘဝတွေကိုပြန်ပြီးတော့ကြည့်လို့ရတယ်ပုံမှန်ဒီဝတ္တလို့တတိပဲညာသူရတယ်တခါဝေးလံတဲ့ဒေတာအချားကွယ်နေတဲ့ဒေတာအလွန်သေးငယ်တဲ့အရာကိုပဲဖြစ်စေအာယုံပြုတ်ပြီးတော့ကြည့်လိုက်တော့မြင်နိုင်စွမ်းရှိတဲ့ divine eye လို့ခေါ်တယ်ဒေဝဆက်ခုရနားနဲ့နားထောင်လို့ရှိရင်
along with it, that may be see, to really be all it, that may be see, Jana is on she, the Tiba Dota, so do yaja. To me, I say good dinner in it, see dobri yasu, when you let yajan. Erelu, Tuma, sign the diri yala again. To go me, you pass in, I ne? Every opinion, ne, to yashi la de kama. You, you, dem, hope, ne? Sandyaga nebi, binyini yalu, vipadana chinzen u chin like de kama, tu a yana bogu yipsida. Yana bogu psido, binyin de ku tatuore, adawa kaya. No, adawa diari kondare binyi, konaga biore, logi binyin agu bin, adawa diari kondwajin sure, adawa kaya binyi ma yalado. Binyin chopa yare, yana bogu yipsida. Taga, take it to a day, pinya, then be landing to a Shanavane, two bido, Tabeka, Yan, Lobido, Chen, Lalo, Erilu Pietar. Erilu, so it that it is she bido. Tu di dao, pian lapi, toya joma, where to train the unit. Eri train the unit, I can. A pipiate kua, palelosin, tu Madiazaga, Biobu, pipiate kua. And through Jauma, Layao Biro, Queen Boa Nijare, Kalin Nau, Queen Lane Nabashir, Eri Queen Liriga, Tipimo Debido, Bankujar, Bankujare, Bankure Kama, Tipin Tapiama Shire, Bangu, Queen Anibi, the Kain Jujar. To us, someone's on it, a book, the kind chuchara come. Do ye, being the goose one, queen lady, Ogu, to come a yaw on the getting light. The guy more chuchara queen. Erelu getting light bido. Queen Lina Baha, being go yaw lade come. To got they are horry. Shanna Bogujin. Eri, they are horry, they do horry, they are go away. A muddy as a garapshi, Matata rapshi de bono. Do a party a horror, so. Sure, how we dare or pick shows a deep Buddha thadani. Minunging ega, Madame Emanijani, choose haja. No, choose hazura. But am I the Eugene doam? Shirumaro, a bit of mazur and namenet in a mohofu, Jodiana de outen. No, Jodiana de outen. Kanekema, Abidama, Abidama, Nesso, Biro, Tinichana, Udiana, and the Athena, Tonsan, the Wake. Pinya, any Nathena, yes of your horrid area, Yona, dear, Luelumishu, Parawe, no? Erima Minungae, the Yadama would think you be the Josa Atoja, the Bobo Yoyo, Manijan, eh? Erelu Josa Atome Soloshi in Sagaro Bahi Dode to Amogan Tada Sivita. Erelu Josa B. Nunu Jaja Atome Soloshi in Minuha Nuja Tetuare Poguri Pilla. Logan Lu Amya Ebionichara Kedi Nialima Dubioreza. Ape yon nere luri dema, minu ha no cha nere pukuri pshila le me. No nere pukuri pshila me. Diniya ma ape yon nere pukuri ha pthuri le. No? Ape yon nere sura bhaale lu. Chila be sura. Nita seya ayoni netuye, nita de siti po nere. Mouni seya ayoni netuye, mouni re siti pshila. Say go Susie Lumia on Limpian Nide. Lomire, ma, Lomire, Mari Boma, than the Apshit that day. Kauna loa messuin, same about Jemu, no. Piene, Kaune, low solution, same about Jemu. De Alanyone Padaviro, than the Ari Shide, Sure, Boguria, Apionide, Boguri, Soloraga. Never not the young Ava, Lomotare, say she de Bokuha, Apioni de Bokuwe. Poiro de Re, Buddhus and Boguri, Senave Chido. Go say a chinny de Ku, go don't that chip.
Yesiga Mienlare, Saint Ayo. Naga Jayare, a tang, Nakong and Nanshu got it, na. Layane, layare. Sara Dode Kachibo, no? Kuchaitari, Sami, and Papil. The Wajare, Sajane, Nauta. No? Dali Bea Yararo, Badu Chetaro, Tion Susan Lad. No? Dali Gonga da Bema Yan, I know Tion Me Lad. That's it with Alara, no? Eraluwe tea tree. Ayo nepa de bido leve. Eriboma chin natao, gamisanda, lucore. Dari ve lucin nide. Loba ripsin nidao, gamisanda, lucore. Nedesia ayuni nedu in lucin nid. E eri ayuni mayavusu in siture, dosapsit. Kumajide ayuni du in a cigature, dosapsit. Majide sasa yisu in a siture, lua. မမြင်ကျင်နာမြင်ရရင်လည်းစိတ်တူတယ်မကြားကျင်တဲ့အတန်ကြားရင်လည်းစိတ်တူတယ်ဖြာပါရလို့ခေါ်တယ်စိတ်တွေဆူဆင်းလို့မရဘူးတောင်းတွေးမြောက်တွေးဥဒ္ဒစလို့ခေါ်တယ်လုံးပြီးတဲ့အမားတွေပေါ်မှာနောင်တပူပန်မှုတွေဖြစ်နေတယ်ကိုကိုစလို့ခေါ်တယ်ကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားမှုမရှိဘူးတွန်းဆုတ်နေတယ်ထိနာမိတာလို့ခေါ်တယ်ကိုလိုရမယ့်အလုပ်တစ်ခုပေါ်မှာ ဟုတ်မှာဟုတ်ကဲ့လားဆိုတဲ့အတွေ့အကြုံဝင်နေဝိစကေစာလို့ခေါ်တယ်အဲ့ဒါနိဝရဏတရားငါးပါးကိုယ်စိတ်ကိုလွှမ်းနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာရှေ့တိုးနိုင်တဲ့ပုဂ္ဂိုလ်မဟုတ်လို့အိပ်ပျော်နေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်နော်အဲ့ဒီအိပ်ပျော်မှုကနိုးထလာတဲ့ပုဂ္ဂိုလ်ကဘယ်သူလဲလို့ဆိုရင်ယုံကြည်ချက်တွေရှိလာတယ်ကောင်းတဲ့အလုပ်တွေလုပ်ဖို့ မမေတင်နှံတဲ့ခြင်းနဲ့စိတ်တွေပေါ်လာတယ်တင်ခြင်းနဲ့စိတ်တွေပေါ်လာတယ်တိကျင်တဲ့စိတ်ပေါ်လာသည့်အတွက်ကြောင့်ဝီရိယကြိုးစားတယ်တိအောင်ကြိုးစားလာတယ်ဝီရိယအဲ့ဒီပေါ်မှာဒီကြိုးစားပြီးတော့မှတ်လာတယ်စိတ်အာရုံစိုက်လာတယ်တတိစိတ်ဟာဒီကို စိတ်ဝင်စားတဲ့အရာပေါ်မှာစိတ်ကိုစူးစီးထားနိုင်တဲ့တမာတိဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့သဘောကျသည့်ထီအောင်စူးစားတယ်သဘောကျလာတယ်ပညာလို့ခေါ်တယ်တတ္တဝီရိယတတိတမာတိပညာလို့ဆိုတယ်ဒီတရားတွေကိုယ်ရင်ထဲမှာရောက်လာပြီဆိုရင်ဒါနိုးထလာပြီလို့ခေါ်တယ်ခန္ဓာနိဝရဏတရားတွေဖြစ်နေတယ်နေသက်စရာအယုန်နဲ့တွေ့ရင်နေသက်တယ်မုံတိစရာအယုန်နဲ့တွေ့မုံတိတယ်ဆိုတဲ့ ဒါတွေဖြစ်နေလို့ရှိရင်အိပ်ပျော်နာနဲ့အလားသဏ္ဍာန်တူတယ်။တန်တရာထဲမှာအိမ်မောကြတယ်။တန်တရာတွေကထွက်ဖို့လမ်းစားမရှိဘူး။ခုနကတတဝီရိယတတိသမารီပညာလို့ဆိုတဲ့ဒီစိတ်ဆွမ်းအားတွေပေါ်လာခြင်းဟာနိုးချ။နိုးထလာခြင်း။အဲ့ဒါကိုဇာကရောတဟိတုတ်တေတု။မင်းအိပ်ပျော်နေတဲ့လူအများစုထဲမှာမင်းတို့ကနိုးချလာတဲ့ပုဂ္ဂိုလ်ဖြစ်တယ်တဲ့။အမောကံတတ္တဇီဝိတံ။ အဲ့ဒီလိုနိုးချပြီးတော့ဒီတဘာဝတရားတွေကိုယ့်ရင်ထဲမှာဖြစ်လာပြီဆိုလို့ရှင်မင်းတို့ရဲ့ဘဝဟာတန်မိုးရှိပါတယ်အလဟတ္တမဖြစ်ပါဘူးလို့ကလေးတွေကိုဆုံးမတာဒီစကားနဲ့နော်အဲ့ဒီလိုတန်မိုးရှိတယ်အကျိုးရှိလိုက်တာဒါကြောင့်မို့တိုက်တွန်းတာတတ္တမတတ္ထင်္စသီလင်္စပတ္တာရံဓမ္မတတ္တနာ အနုယုံစေထမေတာဝီတရံဗုဒ္ဓနာသာသနာမြတ်စွာဘုရားရဲ့ဆုံးမတော်တွေကိုမင်းအမြဲတမ်းတတိယပြီးတော့လှုပ်ဆမ်းမှာတဲ့ကြိုးစားအထုတ်ဆမ်းမှာပေါ်ပေါ်ရွရွငါတို့ငယ်သေးတယ်ဆိုတဲ့အနေနဲ့မနေနဲ့အဲ့တော့မြတ်စွာဘုရားရဲ့ဆုံးမတွေကိုအမှတ်ရပြီးတော့စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ကြိုးစားအထုတ်ရမယ်ဘာတွေကြိုးစားအထုတ်ရမလဲဆိုရင် ကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားတဲ့တရားကံကံကြီးအကျိုးယုံကြည်တဲ့တရားကောင်းတဲ့လုပ်ဖို့စိတ်ဝင်စားနေတဲ့တရားအဲ့ဒီတရားတရားတွေကိုယ်တဏ္ဍာမှာရင့်ချက်လာအောင်ကြိုးစားတရားရှိလာပြီဆိုလို့ရှိရင်ကိုချင်းတိလာကိုလုံညောင်းထိမ့်သိမ့်လာပြီအဲ့ဒါကြောင့်မို့လို့တရားကိုအကြောင်းပြုပြီးတော့တိလာဆိုတာကိုလည်းလုံညောင်းထိမ့်သိမ့်ပါပတာရ ယသဗျာပေါ်မှာစိတ်ကြည်နူးခြင်းကြည်ညိုခြင်းတရားပေါ်မှာစိတ်ဝင်စားခြင်းတန်ခါပေါ်မှာစိတ်ကြည်နူးခြင်းဆိုတဲ့ကြည်နူးတဲ့စိတ်ဓာတ်တွေဖြစ်အောင်ကြိုးစားအထုတ်ရမယ်
Josa Atoba, Adinya Nepia, Josa, Pideka, Dama, Tadana. The Bawadiari would mean Adibina Yao, Josa Vaso. Agulu Birma then attended the Bawadiari, the Aunted Havi. The Bawadiari is a galoni of Matavido, Kukanago Yao Chita, Kukanago Rematari, Dre Osha. Eri Dama Tadana, Damago, Shumian Jen Sule. D. A yi ching only yao. Minu choose a ato jalo. Tamabala matim yaga. Tip gaimo a jojale. Gwen irigo get dim beetle. Do ha di soma diarigo. Hope your rabbit chitipo. Era divine. Do dre a madia zagapsi. Do ha. A changing kaga piojangera mu. Do ye a madia zagapsi. Madan din tagera chitipo. Taga a madia zaga. Taku. Now the Kuaro. Now what did you mean at the Jama Li Lu Kore. Do you know me? Puero, Jama Li Lu Kore. Do I go to the Daima? Luga Yashi Lagera. Luga Yala Vido. Loka Luri Sura. Down at the Amadu Jauli. Down at the Amadu Jau. A deity, a shijar. The Chubu Jano, Father Diao, Loma Semuinzao, Sura Bugureshi. Sewinzare, Sura Bugureshi. Dijin Dachene, Sura Bugureshi. Tarima Dijamu, Sura Bugureshi. No? Amuse me. Tuga leve, Luba, Pilalu, Sinsanyan, the Yalar. A Yalu, Sinsan Talare, Kama. Logaji, Abama, Nidaram Shibu, Nidara Shiranga, Lome, Sovido. พระเจ้าจองตัวเตียนน่ะเด้เตียนน่ะเด้ก็ตราเตียนนี่ผิดล่ะเด้ผิดล่ะพี่รอดีเตียนนี่กูตู่조사พี่รอจัญญะยุกก็อัธุเมย์สุบิรอติงค์ก็ไล่เด้ติงค์ก็ปี้รอวิปัตตนาเตียอัธุเด้แล้ววิปัตตนาเตียอัธุเด้สว่าติชาอัธุดาหมอบุกุขณะกูมาชื่อเด้ขณะตะเกยชื่อเด้ยุติยานันเตียนี่กูไปชุบมาดาไปผิดเด้ปอเนาะเอ้อนี่กูเมียนอ๋อฉิดา ปรมาสันเนตื่นပြီးတော့တိအောင်လုပ်တာကသူတမယညာလို့ခေါ်တယ်အဲ့ဒီသူတမယအညီညာကိုခြေခံပြီးတော့ကိုယ်ခန္ဓာကိုယ်ထဲမှာတရားစွမ်းအားတွေမြင့်တင်တယ်တတိစွမ်းအားတွေကိုမြင့်တင်တယ်တမာတိစွမ်းအားတွေကိုမြင့်တင်တယ်ပညာစွမ်းအားတွေမြင့်တင်ပြီးတော့တဘာဝကြကြတိမြင့်အောင်ကြိုးစားအထောက်အကြတော့ဘာဝနာမယညာလို့ခေါ်တယ်ကြိုးစားအထောက်ချင်းကြောင့်တည်လာတယ်အတိကျပါဝနာတင်လို့တည်တာကတမျိုးတစ်ခု တင်လို့သိတဲ့အပေါ်မှာအခြေခံပြီးတော့သိတာအဲ့ဒီညာနှစ်ခုကိုပဲစာပေကျမ်းကမှာအနုဘောဓပတိဝေထာလို့ခေါ်တယ်အနုဘောဓဆိုတာဒီအမှန်အကန်အလျော်တိုင်းသိတာကိုအနုဘောဓလို့ခေါ်တယ်ခဏခေတ်ဒီအင်္ဂလိပ်စကားလည်းပြောမယ်ဆိုရင် book knowledge လို့ခေါ်တယ် สาเรก็ตีได้อติทีตีก็แล้วตําโมชีตะชั่วပြောเลยสาเรตีได้อติอ่ะตําโมไม่ရှိတယ်ยองๆပြောတတ်တယ်မဟုတ်ဘူးสาเรก็ตีได้อติဟာအမှန်တမ်းတําโมရှိတယ်အဲ့ဒါနဲ့ကိုတွင်ကိုထွေးတီအောင်အကျိုးစားအမှန်ဖြစ်တယ်ပေါ့เนาะสาเรအတိကမှားနေလို့ရှင်နေမှားမှုပေါ့สาเรအတိကိုမှန်အောင်တီအောင်လုပ်တယ်အဲ့ဒါကိုအနုဘောဓလျော်စွာတီးတယ်အတိလို့ခေါ်တယ်အဲ့ဒီလျော်စွာတီးတဲ့အတိကို သမာဓိစွမ်းအားဖြင့်မြင့်တင်ပြီးတတိစွမ်းအားဖြင့်မြင့်တင်ပြီးစနစ်တကျဒီဝိပဿနာတရားကိုအားထုတ်လိုက်လို့သိလာတဲ့အတိကြတော့ပฏิဝေထာလို့ခေါ်တယ်ထိုးတွင်သိတဲ့အတိ ကိုအတိညာနဲ့ကိုတိုက်ရိုက်ဆုံးဖြတ်နိုင်တဲ့အတိမျိုးကိုရသွားတယ်လို့အဲ့ဒီအတိညာနှစ်ခုရအောင်ကြိုးစားအထောက်အားဖြစ်တယ်ပေါ့ဒီလိုဆိုလို့တယ်ပေါ့နော်အဲ့တော့သူဟာဒီလူဘဝမှာစဉ်းစားထက်လာတဲ့အခါမှာဒီအတိတွေရအောင်လို့သူရန်ဟုတ်ပြီးတော့ကျင့်ကြံကြိုးကိုအထောက်တာသူလည်းပဲမကြခင်မဲ့အောင်ရင်ပေါက်ရောက်ပြီးရဟန္တာဖြစ်သွားတယ်အဲ့တော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်
ဒီဝိပဿနာကျင့်စဉ်ကျင့်တာပဲ။ဈာန်နာဖြစ်ဖို့ဆိုရင်ဝိပဿနာကျင့်စဉ်ကျင့်ရတယ်။တမာတိရပြီဈာန်ရဖို့ကျင့်တာတော့တမထကျင့်စဉ်ကိုကျင့်ရတယ်။လမ်းကြောင်းနှစ်သွဲရှိတယ်။ဘာနဲ့ကျင့်တာတော့ဆိုရင်အခုသင်နေကြတဲ့နောက်ကြတော့မကြခင်စိတ်အကြောင်းသင်တဲ့အခါတွေ့လိမ့်မယ်။မာကုသို့စိတ်ကိုရှိခုနဲ့ပဲကျင့်တာ။အဲ့ဒီစိတ်တွေဖြောင်းလို့။ဈာန်ရမယ်။တမထကျင့်စဉ်နဲ့
ီလမ်းကြောင်းနှစ်သွယ်နဲ့သွားတာပဲအဲ့ဒါလို့သူကယဟန္တာကြီးဖြစ်သွားတဲ့အခါမှာဒီတောရကျောင်းမှာယဟန္တာဖြစ်သွားပြီဆိုရင်ရှေ့ဆက်ကျင့်ကြမရှိတဲ့အခါမှာအေးအေးဆေးဆေးတောရကျောင်းမှာတမဘဝင်စားပြီးတော့နေတယ်အဲ့လိုတမဘဝင်စားပြီးတော့နေတဲ့ယဟန္တော်တွေထဲမှာရမယံခာခုခေတ်ဆိုလို့ရှိရင်တော့ကမ္မထမ်းဆရာဓမ္မပဋိက္ခာကဆိုရယ်တရားဓမ္မတွေရတဲ့ပုဂ္ဂိုလ်တွေဘယ်သူပဲဆင့်ရောက်ပြီလဲလို့စုံစမ်းမေးမြန်းပြီးတော့လေ့လာတဲ့ယဟန်တွေလည်းရှိတယ်ပေါ့နော်တော်ရဲမှာတရားကျင့်နေတဲ့ကိုတော်တွေကိုတော်တို့ပဲဆင့်ရောက်နေပြီလဲဆိုပြီးတော့ဟိုကမ္မထမ်းစစ်ထားလို့ပေါ့အဲ့ဒါလို့မေးမြန်းတဲ့ဘုန်းကြီးတပါးကနေပြီးတော့တော်ထဲမှာနေကြတဲ့ယဟန်တွေကိုအလုံးကြည့်ပြီးတော့မေခွန်းထုတ်တယ်မေခွန်းထုတ်တယ်အဲ့တော့ဒီမြမလီဆိုတဲ့ကိုရောကလည်းပဲအဲ့ဒီမှာသူရှိနေတယ်မေခွန်းထုတ်ခံရတဲ့ထဲမှာသူလည်းပရိသတ်ထဲမှာရှိတယ်လာပြီးတော့စစ်စေးမေးမြန်းတဲ့ကိုရောကဘယ်လိုမေခွန်းထုတ်တွန်းဆိုရင်ကတ္တိန္ဒရိယာနိတမထင်္ဂနာနိအတ္တယထာသရတိနာသုထန္တာစနစ်တကျလေးကျင့်ထားတဲ့စကျင်စနစ်တကျလေးကျင့်ထားတဲ့เนาะမြင့်ယထာမှာမြင့်ယထာမှာလေးကျင့်ပြီးတော့မြင့်ထာမှာတတ်ဆင်ပြီးတော့မောင်းနဲ့မြင်းနေစနစ်တကျလေ့ကျင့်ထားတဲ့မြင်းနေပေါ့လေယထာကိုဆွဲတဲ့မြင်းနေစနစ်တကျလေ့ကျင့်ထားပြီးထားတဲ့မြင်းနေဟာအင်တာမမြင်းထိန်ယထာထိန်ကသွားစေခြင်းနဲ့ပုံစံအတိုင်းသူတို့သွားရတယ်ဆိုလိုတာဗမာပြည်မှာတော့မြင်းလဲသမားခေါ်တာပေါ့နော်မြင်းလဲသမားကဖြည်းဖြည်းသွားစေခြင်းနဲ့ချိန်လေးနဲ့တို့ပြီးမြန်မြန်သွားစေခြင်းနဲ့ကြဘုတ်ကလေးနဲ့တို့ပြီဖရောမသူဟာဟိုဖောက်ဖောက်ပြန်ပြန်မလုပ်ဘူးလိမ္မာယင်ကြည်လေ့ကျင့်ထားတဲ့မြင်းနှကောင်အဲ့ဒီမြင်းနှကောင်ဟာငိမ့်ငိမ့်တက်တက်နဲ့ခိုင်းရာကိုသွားထပ်တယ်လို့ဘယ်ပုဂ္ဂိုလ်မှာအိန္ဒြေတွေဟာငိမ့်သက်နေတယ်လေလေ့ကျင့်ထားတဲ့အိန္ဒြေငိမ့်သက်တယ်ဆိုတာဒီနေရာကျတော့မျက်စိနဲ့ပတ်သက်လာလို့လေလောဘမဖြစ်တော့ဘူးဒေါသမဖြစ်တော့ဘူးမျက်စိနဲ့ချိပြီးတော့เนาะမျက်စိနဲ့ပတ်သက်လာပြီးမြင်တဲ့အာယုံမှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်သူစိတ်ဟာငြိမ်သက်နေတယ်နားနဲ့ပတ်သက်ပြီးဝင်လာတဲ့အသံနဲ့ပတ်သက်ပြီးတော့လေလောဘဒေါသမောဟလှုပ်ဆော်တာတွေမရှိဘူးငြိမ်သက်တယ်နှာခေါင်းနဲ့နှမ်းရှူရတဲ့အနံ့ပေါ်မှာလည်းပဲငြိမ်သက်တယ်လျှာနဲ့လျှာရတဲ့ရသပေါ်မှာလည်းငြိမ်သက်တယ်ခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ထိတွေ့ပေါ်မှာငြိမ်သက်တယ်စိတ်ကူးချမ်းစီတဲ့အာယုန်ဒီပေါ်မှာလဲလောဘဒေါသဆိုတဲ့ရိုက်ခတ်မှုတွေမရှိဘူးအလုံးဟာငြိမ်သက်နေတယ်ကဲမငြိမ်သက်ဘူးဆိုတာစဉ်းစားကြည့်တမန်ပုထုရှင်ပုဂ္ဂိုလ်တယောက်ဟာမျက်စိနဲ့တစ်ခုခုကိုလိုချင်တဲ့အဆင်အာယုန်လှပတဲ့အဆင်အာယုန်တစ်ခုမြင်လိုက်ရင်စိတ်ထဲမှာမငြိမ်သက်တည်းဖြစ်သွားတယ်မုန်းတီတာနဲ့တွေးလိုက်လို့ရှိရင်လဲမုန်းတီတဲ့စိတ်နဲ့မငြိမ်သက်ဖြစ်သွားတယ်အမြင်အာယုန်ကိုအကြောင်းပြုပြီးတော့ဒီလူချင်းစိတ်တွေဖြစ်တယ်မုံလိစိတ်တွေဖြစ်တယ်ဆိုတာဒါမငြိမ်သက်မှုလို့ခေါ်တယ်နော်အိန္ဒြေမငြိမ်သက်မှုလို့ခေါ်တယ်ဆိုင်တောက်တာဆိုင်တောက်ရင်ကနေပြီးတော့ဟင်းကောင်းလို့ရှိရင်လည်းမငြိမ်မသက်ဖြစ်သွားတယ်ဟင်းမကောင်းမှုဆိုရင်လည်းမငြိမ်မသက်ဖြစ်တယ်အဲ့လိုဆိုလိုတာစိတ်ကူးချမ်းစီတဲ့ကလည်းဒီလောဘဒေါသဖြစ်ရင်မငြိမ်မသက်ဖြစ်တယ်လို့ခေါ်တယ်စိတ်ထဲမှာမငြိမ်မသက်ဖြစ်တာတွေကိုပြောတယ်အဲ့တော့မြင်းနှကောင်ဟာလေ့ကျင့်သင်ကြားထားတယ်မြင်းနှကောင်ဟာငြိမ်သက်နေသလို
ဒီ ပုဂ္ဂိုလ် တရားဟာ တရားဓမ္မ နဲ့ သူ့ရဲ့ အိန္ဒြေ စိတ်ဓာတ်တွေဟာ ငြိမ်သက် နေတယ် ဘယ် ပုဂ္ဂိုလ်ရဲ့ အိန္ဒြေဟာ ငြိမ်သက် နေသလဲ ဒါ မေးခွန်း တစ်ခု မေးပြီးတော့ ပဟိနံ မနတ အနာသောသ သေဝပိ တတ ပိယံတိ တာရိ နော ဒီ ကိုရော တွေထဲမှာ မမနာ လုံးဝ ခင်းတယ် မမနာ လုံးဝ ခင်းပြီးတော့ ကာမတဝ ဘဝတဝ စတဲ့ အာသဝ တရားတွေ ရှင်နဲ့ နှလုံးထဲမှာ စီးဝင်ဖြစ်ပေါ်လာခြင်း မရှိတဲ့ ပုဂ္ဂိုလ် အဲ့ဒီလို လုံးဝ စိတ်တက် တန့်စင် ဖြူစင်ပြီး ကြည်လင်းနေတဲ့ ပုဂ္ဂိုလ် ဆိုလို့ရှင် နတ်တွေကလည်း သူ့ကို အမှန်တမ်းမှ မျက်နှု မျက်မျက်နှုနှု ရှိခိုး ဦးချကြတယ် နတ်တွေကိုက ပို့ပြီးတော့ ကြည်ညိုကြတယ် မာနခင်းစင်နဲ့ အာသဝ ဆိုတဲ့ လောဘဒေါသတွေ ကင်း လောဘ ဆိုတဲ့ ဒီလောဘတို့ ဒိဋ္ဌိတို့ မောဟတို့ ဆိုတာတွေ ကင်းစင် အဲ့ဒီ ပုဂ္ဂိုလ် မျိုးကို နတ်တွေက မျက်မျက်နှုနှု ရှိခိုးကြတယ် အဲ့ဒီလို ပုဂ္ဂိုလ် မျိုးဟာ ဘယ်သူ ရှိသလဲ ဒီထဲမှာ သူက မေးတာ အိန္ဒြေ ညင်ညင်သက်သက် ထားနိုင်တဲ့ ပုဂ္ဂိုလ် ဘယ်သူ ရှိသလဲ မမနာ ကင်းပြီးတော့ အာသဝ ကင်းစင်တဲ့ ပုဂ္ဂိုလ် ဘယ်သူ ရှိသလဲ ဒီပိဋ္ဌ ဒီသံဃာတွေ ထဲမှာ ရှိသလား လို့ မေးခွန်း ထုတ်လိုက်တဲ့ အခါမှာ ခုန ဗျာမာလိ ဆိုတဲ့ ကိုတော့ မရှိန်တရိယာနိ သမထင်္ကနာနိ အတ္တယထာ သာရထိနာ သုထန္တာ မြင်းတိန်က စနစ်တကျ လေးလာထားလို့ ယင်ကျေးနေတဲ့ မြင်းလို့ သူ့ရဲ့ အိန္ဒြေ 6 ပါး စိတ်အခြေအနေဟာ လုံးဝ ငြိမ်သက်ပါတယ် သူ ရှိပါတယ် ပေါ့ အဲ့ဒါဘာလို့ဆိုရင် သူဟာ အနာဂတ်ပုဂ္ဂိုလ် အဆင့် ဆိုတာကို ဖော်ပြတဲ့ စကားပဲ အနာဂတ်ပုဂ္ဂိုလ် ဖြစ်သွားလို့ရှင် ငြိမ်သက်သွားပြီ အနာဂတ်မဖြစ်သေးဘူးဆိုရင်ဟိုလှတဲ့အာယုန်လေးနဲ့တွေးလိုက်နှစ်သက်ဆရာအာယုန်လေးနဲ့တွေးလိုက်စိတ်ကလှုပ်ခတ်လာမုန်းဆရာနဲ့တွေးလိုက်ပြန်စိတ်ကလှုပ်ခတ်လာပြန်မငြိမ်သက်တည်းဖြစ်တယ်เนาะကြိုက်တာနဲ့တွေးရင်တစ်မျိုးမကြိုက်တာနဲ့တွေးရင်တစ်မျိုးဆိုပြီးတော့မျက်စိကမြင်နားကကြားနှာခေါင်းကနမ်းရှူလျှာကလျက်ခန္ဓာကိုယ်ကထိတွေ့စိတ်ကူးချမ်းစီမှုအာယုန်တွေပေါ်မှာ လောဘဖြစ်လိုက်ဒေါသဖြစ်လိုက်လှုပ်ခတ်မှုတွေရှိနေတယ်မငြိမ်သက်ဘူးသူကြတော့အဲ့ဒါတွေလုံးဝသူ့မှာလှုပ်ခတ်မှုမရှိဘူးသူကငြိမ်သက်သူဖြစ်ပါတယ်နောက်တစ်ခုပိဏမနတ္တအနာသောတ္တဒေဝပိမရှံပိဟယံတိတာရိနောအခုလို့တာတိဆိုတာအပြောင်းလဲမရှိတဲ့ပုဂ္ဂိုလ်ပြောတာကောင်းတာနဲ့တွေ့ရင်လည်းဒီမျက်နာပဲမကောင်းတာနဲ့တွေ့ရင်လည်းဒီမျက်နာနော် လောကလူတွေကမျက်နှာရိပ်မျက်နှာကြယ်ကပြောင်းနေလေသဘောကျနေတော့ပြုံးမြန်ပြုံးမြန်သဘောမကြပြန်တော့မဲ့ပြန်မဲ့ပြန်ပေါ့အပြုံးနဲ့အမဲ့နဲ့လူတွေဟာပုံမှန်တဏ္ဍာပြောင်းလဲနေတယ်ပေါ့တခြားမပြောင်းလဲမျက်လုံးတော့ပြောင်းသွားတာပဲเนาะအဲ့တော့ပုံသဏ္ဍာန်ဟာစိတ်အခြေအနေပေါ်မှာမိတည်ပြီးတော့လူတွေကပြောင်းရတယ်ဒါတည်းဆိုတဲ့ပုံကိုကြတော့အလို့မပြောင်းတော့ဘူးလောကရံကြောင့်စိတ်အခြေအနေလုံးဝမပြ
ကျေးဇူးရှင်မိဘများဖြစ်ကြသည့်ဥယုံထုတော်မှာတိရိသွားပြီလို့ဆိုတယ်အဲ့တော့ပြမလီဆိုတဲ့ကိုတော်ကတပည့်တော်မှာတဲ့မမနာဆိုတာလည်းမရှိတော့ဘူးအသွားဆိုတာလည်းမရှိဘူးဒါကြောင့်မို့ဒီလိုတိမှတ်တဲ့ခွန်ကြီးတွေရှိလို့နတ်တွေကလည်းသူ့ကိုပေါ်မှာမျက်နှိုးကြတယ်ပူဆော်ကြတယ်ဆိုတာကိုအများရှိမှသူကဖွင့်ဟပြီးဝန်ခံလိုက်တယ် သူပါပဲဆိုတာမိကုန်းတဲ့ဆုံးဆန်းတာကိုသူကပဲဖြောင်းကျက်ပေးပြီးတော့သူရှိပါတယ်ဆိုတာကိုထားပြောတယ်အဲ့ဒါဟာသူ့ရဲ့အမတ်တရားစကားဖြစ်သွားတယ်ပေါ့နော်သူ့ရဲ့အမတ်တရားစကားဟာဒီမြတ်စွာဘုရားရဲ့တရားတော်တွေဆိုတာဒီလှုပ်ခတ်နေတဲ့ဘောင်ပင်ခတ်နေတဲ့နေရာမျိုးမဖြစ်ရအောင်ဒီမြတ်စွာဘုရားတရားတော်ကိုသိလိုက်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာ စိတ်ဓာတ်ဟာငြိမ်သက်သွားတယ်ဘယ်လိုနည်းနဲ့မှလှုပ်ခတ်ချောက်ချားမှုတွေမရှိတော့ဘူးတည်ငြိမ်အေးချမ်းသွားတဲ့စိတ်အခြေအနေတွေဖြစ်တယ်ဘုန်းကြီးတို့တွေပုထုဇဉ်တွေမှာတော့ကောင်းတဲ့လောကရာနဲ့တွေ့ရင်ပြုံးပြုံးတုံးပြုံးတုံးမကောင်းတာနဲ့တွေ့ရင်မက်တယ်မက်တယ်အဲ့ဒီလိုတွေစိတ်အခြေအနေမတည်ငြိမ်သည့်အတွက်ကြောင့်ရုပ်အခြေအနေကလည်းမတည်မငြိမ်နေဖြစ်တယ်ပေါ့အဲ့ဒီအခြေအနေတ
မာလီမထေရ်မြတ်ကရဲ့
မတရားစကားအနေနဲ့သူကပြောတာပဲဖြစ်တယ်အလုံးတရားချစ်ခင်သူတော်စင်ပြိဿာပေါင်းတို့ဓမ္မပါဠိမထေရမြတ်ရဲ့မတရားစကားတွေမှာအိပ်ပျော်နေတဲ့လောကသားတွေထဲမှာနှိုးချအောင်ကြိုးစားနှိုးနေဖို့ကြိုးစားပြမလီမထေရမြတ်ရဲ့ပြောတဲ့တင်မှာမငြိမ်မသက်ဖြစ်နေတဲ့စိတ်တည်းညင်သက်အောင်လောကရနဲ့တွေ့တဲ့အခါဒီငြိမ်မှုရအောင် မမနာရီကိုဖယ်ရှားနိုင်အောင်ကြိုးစားအထောက်အမဲဆိုတဲ့ဒီအဆုံးမစကားအမတရားတွေကိုနိုင်မှတ်သားပြီးဒုရတွေဟာအဲ့ဒီလိုအဆင့်ရအောင်ကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုစီကိုစီသဘောကျပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတဝမြာစွာတတဝမြာစွာဖေယံကွာဖေယံကွာချမ်းသာကြပါစေချမ်းသာကြပါစေတတဝမြာစွာတတဝမြာစွာဖေယံကွာဖေယံကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါးဖြံသုံးငါးဖြံ ညံကြပါစေညံကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါးဖြံသုံးငါးဖြံညံကြပါစေညံကြပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာ စိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေဘုံလန္တသုခပင်ကေသမေတ္တာပုန်နေဣန္ဒုတင်္ဂမမနောတရတိတဝေတံဘဝယံတုသူကနကမေတ္တာပုန်နေဣန္ဒုတင်္ဂမစုပေါင်းပုအမေတ္တတဟုရောင်ပြပါဝင်ဝေလာမင်းနှင့်ရောင်ခြင်းရှယုံပေါင်းဆောင်ရခြင်းကြောင့် သဗ္ဗေသံကျင့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်ဟုသောအေးအိုင်ဤအတွင်၌သုခပင်ကစားစင်ထောင်ရအမြတ်ကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပါနုသည်ဖုံးလန်တော်ဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူပွင့်ညကုန်သည်ဖြစ်၍ သူကနကလေအောင်လေးတက်ရောရှက်တင်းပြန်ပီတီတီဟုသောယနန်တို့သည်ဘဝရန်တုကောင်းစွာမဲ့သွေးချိန်လိုက်၍နေကြပါစေကုန်သတည်းသာဓုသာဓုသာဓုကျေးဇူးရှင်ဆရာတော်ဘုရားယနေ့ညလှူရမှုစုစုတို့ကို 33ကျင်လေကုန်သောဒုနတ်မြမဝိနည်းတတ္တဝအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်ရေစက်သွန်ချဝေမြလိုကြသည့်ဖြစ်ပါ၍ရေစက်ချတရားချင်းမြတ်တော်မူပါယံခြေတော်အစုံဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဖုရားအလယ်ဆုကြရှင်ဖုရား ဓမ္မအတိညာဓမ္မအတိညာယရှိမသာလင်ယရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာယရှိစေယံယရှိစေယံရှိသင်ကြလျက်ရှိသင်ကြလျက်ဓမ္မတပင်ဓမ္မတပင် ချင်းပါဆင်းရင်ချင်းပါပြုလို့ကြွေပြုလို့ကြွေအမတဒါနာဓမ္မဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုဖေးလူကြပါကုန်၏ဖေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတ်သေးလေးမြတ်စွာယုတ်သေးလေးမြတ်စွာမမတသာမမတသာအာယုန်ထားလျက်အာယုန်ထားလျက် နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတ္တပဝတ္ထုတတ္တပဝတ္ထုအစူစူရောဖြင့်အစူစူရောဖြင့်
ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောတရားဟောရခြင်း ธรรมเทศนาธรรมเทศนาเตยานายะจินธรรมตวนาธรรมตาวนาเตยาโดกุเตยาโดกุเปลุยะจินเปลุยะจินธรรมดานาธรรมดานาเตยาโดกุเตยาโดกุปูโซยะจินปูโซยะจินธรรมปูซาธรรมปูซาปุตุสีรณาปุตุสีรณาชาวยาโดติ อภิญญาโทติทุกขขัตเตทุกขขัตเตชุญญียามังชุญญียามังอนิบันอิญญนิบันอิจองท้องปันอจองผ่องปันผิดบาสีตาผิดบาสีตาสิญพยาสิญพยาอีกามุอีอีกามุอีอโพภากะโกอโพภากะโกอมิอภาอมิอภาอโพอภาอโพอภาเสยตมามา สาวิเสียตมามาสาวิกบาตุกบาตากบาตุกบาตาดุณัพพยมาดุณัพพยมาตัตวะอะเมตุอาตัตวะอะเมตุอาอะเมอะเมอะเวงะวากุอิเวงะวากุอิกุตุอะเมอะกุตุอะเมอะโหสิยะจะกุณีภิเวโหสิยะจะกุณีภิเวโหสิณัพพยา ชันตาจะดีชันตาจะดีชิจะบาสิกงตรีเพียจะบาสิกงตรีอาโลจะจะตะเมียอเมียอเมียอเมียยุรมุจะบากุงโลตาตุตาตุตาตุอาโลจะจะตะเมียอเมียอเมียอเมีย ยุรมุจาวากุโลตาตุตาตุตาตุอาลุจาจาตะเมอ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 ะยุรมุจาวากุโลตาตุตาตุตาตุ พระอเมสงยรณาเตยอเมสงยรณาตังฆาอเมสงยรณายรณาตุบะอุทัยทาฤติลากุงตมาติกุงปัญญากุงธรรมากุงโดภิญปิโซนอมุโตอนันตจีสุรศีลเสียรศีลตุเมจีอะชีโกปูโซผู้เหมียวมันเลยอตะพังกระโรจะอองเคมยาโอกาตะโอกาตะ กายังวสีกังมโนกังตปะโตตะขะติงโตอปิตุโกเปี่ยวบาสิจิอโจงาปะทัมมะดุติยะตติยะตะเจนะเจต้องเจ็งเหมี่ยวพะยายรณะตะยายรณะตังฆายรณะยรณะเมตุมารุโก อายุอติอเลอเมยละสงมุยชิโกปุโซผู้เหมียวมาลโยกระโรบาอิอศีพะยาตัปปิติโยวิเวสันตุตกอรโกวินัตตตุมาเทวะวันดรายาทุกขิริกะยุโกบวะอภิวาทนะติเลยตะเนสังโหฏฐะปะสายีโนสัตตะโรธัมมะวะทันติอายุวนโนทุกขังบลัง